挑个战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 不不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 不六月那月说账六月那月老个账月老个账月地里大月地里大月该一张不一张不老干月该一张不一张不老干月哎哪里嘛不如啊不呢毛马呢这都地里大月哎地里大毛马呢我看见不少不如肉走啦我看见不少不如肉走啦ปจุวะပြောတယ်ဆိုဘယ်လိုတော့ဒိဋ္ဌိကြီးလေးပါပจุวะငါ့ကိုပြောတယ်အဲ့ဒါမာတော့မာနကြီးပါကြီးလေးပါဒိဋ္ဌိပေါ့မဟုတ်ဘူးလားခန္ဓာမှုခန္ဓာရဲ့သဘောကြပြန်နေတဲ့မာတော့တော့ပါပါဘုရားကြီးလေးသားကအုပ်ဆိုးရဲ့အဲ့ဒါကိုဩဃလို့ခေါ်တယ်ဘာလို့ခေါ်ဩဃလို့ခေါ်တယ်ဒါကမာကြီးရောဒကာကြီးရောအပေါ်မှာလွှမ်းမိုးနေတာဘုသူတော်ဟောကဩကဓမ္မောကဘဝောကသိသောကအခုမျက်မြင်နဲ့မြင်နေတာဘာတွေတော့ဟောကနေတာအဲဓမ္မောကခေါ်ဘာခေါ်လို့မလဲဟောကမျက်မြင်နဲ့မြင်တဲ့ဟာတွေကကို့ကိုအကို့ပေါ်ပေါ်လွှမ်းချုံနေဘူးလားအဲဓမ္မောကမဟုတ်ဘူးလားတောင်ကြရင်ရှင်းလာတဲ့ခါကျတော့အမင်းကြီးကရှင်းလာဘယ်ပါရှိရစ်သူ့ရှိရသူကတိုက်ချသွားအဲလိုဩဃာဆိုတဲ့တတိတော်တော်တတိတော်တော်ဝရိယနဲ့ဩဃာတွေမဖြုံဘူးအဲ့ဒီလောဘတွေဩဃာတွေဩဃာတွေကိလေသာတွေဘယ်ကဝင်တော့ဟုတ်ကဲ့ပါဘာဘောနိုင်မှာပေါ့ဒီလေသာလေးဘယ်ကဘုံတော့ဘယ်ကလာတော့တော်ရတယ်အသိနေရတယ်မကင်ချပါရှိလို့ရှိရင်လာရမ်းရဲ့ရောဂတံမကင်ချပါနဲ့ခံနေတမမကင်ချပါနဲ့ခံရမြတ်စွာဘုရားကညွန်လိုက်တာမက်ကြီးချက်ပါနေအဲ့ဒါဒီနိုင်မို့မဟုတ်လားမှန်ပါဗျာသမာဓိကြီးရှိနေရမယ်သမာဓိကြီးတော့သိနေမှာသိရတာလေသူကသစ္စာလေးပါသိသစ္စာလေးပါသိသမာဓိကြီးသောဇံသမာဓိပါသိသမာဓိကြီးခုနကတော့ဟာလေးကိုမလုပ်ပြရကြတယ်ဘူးဆိုတော့သစ္စာလေးပါလုပ်ပြရတယ်ခုနကတော့လောကဓာတ်နေကြည့်ရတာလေဟုတ်လားသာသံဃာ့ဉာဏ်မနောကံကြီးဩဃတရားကြီးသမာဓိကြီးကမလုပ်ပြလိုက်တော့သစ္စာလေးသမာဓိကြီးကသစ္စာလေးပါလုပ်ပြလိုက်တယ်လူတွေငါတွေလူတွေငါတွေသူတွေမဟုတ်တော့ဘူးဟုတ်ကဲ့လားကြည့်ရတာဘာသစ္စာတော့သမုဒ္ဒယသစ္စာအဲသမုဒ္ဒယသစ္စာသူကဖြစ်ကြောင်းဖြစ်သွားတယ်လောကကြီးကိုဖြစ်ကြောင်းဖြစ်သွားတယ်သမုဒ္ဒယဘာတက်တာတော့ဖြစ်ကြောင်းသမုဒ္ဒယရောဘာစေစိတ်ကဘာတော့သမုဒ္ဒယကြောင်းအဲသမုဒ္ဒယလောကကြီးမှာဘာဖြစ်ဖြစ်သူ့ကြောင့်ဖြစ်တာပဲဖြစ်ဖြစ်လည်းသူပဲမဟုတ်လားမှန်ပါဗျာဘယ်သွားရင်သူခင်ကမှုသွားရင်လည်းသူပဲပေါ့အဆုံးပေါ့ဘာရောက်ရင်ဝယ်ရင်မျက်ရှင်လည်းသူပဲပေါ့မနိုင်နဲ့သမောမနိုင်ဘူးသူကအုပ်ရှိသွားတယ်။ကာမောကဘသူကအုပ်ရှိ။ကာမောကဘဝကသွားတယ်လောဘပဲ။အဲဒီဘဝကြီးကလည်းဩဃပဲ။သ
ဘဘဝကြီးကလည်းစီးစီးနေတာပဲသမောကသမောကသဝောကသဝောကသိထောကသိထောကအဝိဇောကအဝိဇောကအဲနိဗ္ဗာန်ရောက်တဲ့ပုဂ္ဂိုလ်တွေပေါ့ဩကတိန်သောတိဟုတ်စတိသောဇံဩကတိန်သောတိဟုတ်စတိဩကမှလွန်မြောက်တယ်ဩကမှလွန်မြောက်တယ်သောကုတ္တရာတရားသောကုတ္တရာတရားဘာမှလုံမြောက်သရုံလောကမှာလုံမြောက်ပါအဲသောကုတ္တရာကဩကမှာလုံမြောက်ပဲလားလောကီယဘာတရားတော့ဩကတရားဩကတရားခေါ်တယ်လောကီယဘာတရားတော့ဩကတရားပါအဲ့ဒါမှသံဃာ့ဝဲမွေးတဲ့အခါဖြေနိုင်တယ်လို့ပေါ့ကိုဝင်းထဲမှာအဖြေရှိသွားတယ်တော့မလို့အဖြေမရှိလို့ဒီကြက်ခဲကြက်ခဲနဲ့မျက်စီတွေဖွင့်ရင်ဘာဖြစ်သွားရောဒုပါရောလောကီဖြစ်သွားတယ်မျက်စီတွေဖွင့်ရင်ဘာဖြစ်သွားရောလောကီဖြစ်သွားတယ်ဒုစရိုက်မျက်စီတွေဖွင့်မျက်စီတွေဖွင့်မှုနားတွေကြားရင်လောကုတ္တရာဖြစ်အောင်ဘယ်လိုလုပ်မလို့ဓမ္မတိသိရအောင်မျက်စီတွေနားတွေမြင်လို့ရှိရင်ဝိညာဉ်ပတ်တာเออนี่မျက်စီနားတွေမြင်လို့ရှိရင်လောကုတ္တရာဖြစ်အောင်ဘယ်လိုလုပ်မလို့ပါရုံလို့မြင်လို့ကြားလို့ရှိလို့ရှိလောကုတ္တရာဖြစ်အောင်ဘယ်လိုလုပ်မလို့အာယုံကဘာတော့ပါရုံပါဘာလဲဥပါယုံကဘာတော့အရှင်းဆိုဘာတော့ဝိညာဉ်အရှင်းဆိုဘာတော့ဝိညာဉ်ဝိညာဉ်ကိုသင်အဲ့ဒီအရှင်းအတိုင်းရှိပဲသိရအဲ့ဒါလောကုတ္တရာပြောသွားတာပဲနားနဲ့ကြားရင်သဗ္ဗာယောလောကုလောကုတ္တရာပြောင်းဘယ်လိုလုပ်မလို့သဗ္ဗာယောမှာပါဘုရားသူ့အနေနဲ့သူနိုင်ရနိုင်ရညာငတ်နိုင်တယ်ကံကခေါ်တယ်ဆွဲသွားတယ်ကံကဘာလို့ဆွဲသွားပါလဲညာငတ်ဘယ်လိုလုပ်လို့နိုင်ပါလေဗျာအာသူထဲကံနဲ့ဆိုတာဥမာကြီးတို့ကံကံရှိရပါတော့ကံရဲ့ဟေတုအဲကံရဲ့ဟေတုကဘယ်လိုတော့ကံရဲ့ဏိဒံလို့လည်းခေါ်တာပေါ့ကံရဲ့ဟေတုကိုကံရဲ့ဏိဒံကံရဲ့သမှုရိယကံရဲ့ပပဝါကံရဲ့ပပဝါကဘယ်လိုတော့ကိလေသာရှိရင်ကာယကံဝစီကံမနောကံအဲ့လိုမှတ်တာ။တန်ရဖလားဘယ်လိုတော့ဝိပါကပါ။မျက်စီတွေနာဖလားအကျိုးပေါ့။ဝိပါကနဲ့တူပဲ။ကံရဖလားဘယ်လိုတော့ဝိပါကပါ။မျက်စီတွေနားတွေနှာခေါင်းတွေကြားတွေ။ဟုတ်ကလား။ဝင်းနေကမနောမျက်စီတွေနားတွေဝင်းနေကသူကတန်ရအကျိုးအကြောင်းဖြစ်သွားမှအဲဘဝကိုဖြစ်နေတတ်တယ်မျက်စီတွေနားတွေနှာခေါင်းတွေကဘာတွေတော့ဘုရားကအကျိုးသူရဲ့အကြောင်းကဘာလို့တော့ကံပါဘုရားအေးအဲ့ဒါကံမလို့ကံရဲ့အကြောင်းကဘာလို့တော့ကံပါဘုရားအဲ့လိုဒီမှာအဲ့လိုဒီမှာကံရဲ့အကြောင်းကိုဖိလိတာဆိုဘာလို့တော့လောဘဒေါသမောဟမာနဒိဋ္ဌိဝိจิตကိစ္စသိနာဥဒ္ဒစ္စအိစ္ဆာမာနတ္တအဲဥဒ္ဒစ္စတွေကလည်းသိလေတာပဲအဲကိုဥဒ္ဒစ္စအမာဒိဋ္ဌိဝင်နေရှိထားရတယ်ဒီဝင်နေရှိမရတော့ဘောဟာလက်ချာတရားလက်ချာသမာဓိဋ္ဌိဝင်နေရှိတာတော့ဘယ်မှလိုက်ရှာတော့ဟုတ်ကဲ့လားမာတိတိဝင်းနေရှိသောဇံသမာတိတိဝင်းနေရှိလိုက်ရှာတာမရှိလိုက်ရှာတာမရှိအဲသမာတိတိမရှိတော့ဟိုလိုက်ရှာဒီလိုက်ရှာမပြောဘူးလားရှာပါတယ်ဗျာသမာတိတုလို့သမာသင်္ကပ္ပလို့သမာတိတိကိုဒါရှိရင်ရှာရတော့နားရကြားပြီဆိုလို့ရှိရင်ဘယ်အဲ့ဒါကံဖြစ်တော်မယ်
ကြားရင်မဖြစ်တော့မှာတော့ဘူးမဖြစ်တော့ပါဘူးခင်ဗျအဲ့ဒါဘာလို့လို့ဆိုတော့ကြားရင်ကိုဘောဟိုဓမ္မ ानु ပါဒနာကတန်ရောစဉ်ဖြစ်နေကြားရင်မဖြစ်တော့တန်ရောစဉ်ဖြစ်ပါတယ်တန်ရောစဉ်ဖြစ်ရင်ဘာဖြစ်မှာတော့ကံဖြစ်မှာပါပဲကြားတာဘာတော့ဘုရားကြားတာဘာတော့ဘုရားပါဗျာကြားတော့ဘာဖြစ်သရောတန်ရောဖြစ်ပါတယ်တန်ရောစဉ်ကြားတော့ဘာဖြစ်ရောတန်ရောဖြစ်ပါဗျာတန်ရောစဉ်ဖြစ်ပြီးတော့ဘာဖြစ်ရောတန်ရောဖြစ်ပါဗျာအဲ့လိုစမ်းကြားတော့တန်ရောစဉ်မဖြစ်အောင်ကြားရင်တန်ရောစဉ်မဖြစ်အောင်ဘယ်လိုလုပ်မလို့ဒိဋ္ဌိဒိဋ္ဌာမတ္တဟုတ်ကဲ့လားမှန်ပါဗျာသူတေသူတာမတ္တကြားရင်ဒါမှန်ပါကြားကမရဆိုပြီးအဲ့လိုဝင်ပြရဟိုစိတ်ကိုမရောက်စီနဲ့စိတ်ကိုရောက်လို့ရှိရင်စိတ်ဒဇဖြစ်သွားတယ်စိတ်ကိုရောက်ရင်ဘာဖြစ်သွားလဲစိတ်ဒဇဖြစ်သွားစိတ်ဒဇဆိုတော့ဘာခေါ်တော့စိတ်ဒဇဖြစ်သွားတယ်အဲ့လိုရခြင်းစိတ်နဲ့ဒီပြင်းစွာဒါနဲ့ဆက်တာနဲ့ခွဲပြင်းစွာဒါလာကဘယ်ဟာတော့မသိနာတာပေါ့ဘုရားမသိနာနာလေအပေါ့ကိုဟုတ်ကလားမှန်ပါဗျာဆက်တာကဘယ်ဟာတော့မသာပါဘုရားမနောဘယ်လိုလုပ်အောင်မတော့မနေစသာနာတိအဲမနောတိရသင်ခြင်းရင်သိရသိတာဘယ်လိုတော့သမာဓိသိရသမာဓိသိသင်္ခဏာသိသမာဓိသိသမာဓိသိကအများတိုင်းရှိနေတော့သင်္ခဏာသိရမလဲဒီမှာကြီးတော့ကိုသင်္ခဏာမဟုတ်လားဟုတ်ပါဘူးသင်္ခဏာသိရလားသိပါဘူးအဲဒီသင်္ခဏာသိရမယ်သင်္ခဏာသမာဓိသိသမုတ်လျှောက်ဆင်ခြင်းနေမှာမဆင်ခြင်းဘူးလားမဆင်ပါဘူးဘုလူတွေဆင်ခြင်းတော့အာယုန်တွေပေါ့ပြိတ္တာဖြစ်မဲ့အားလေးဆင်ခြင်းဟုတ်ကဲ့လားဆင်ခြင်းဝိညာဉ်ဖြစ်မဲ့အားလို့မျက်စိကလည်းဘာဖြစ်တော့တန်ရောခြင်းဆိုဟိုဓမ္မနုပဒနာပြတော့အရင်စဒရုပယံပရိစ္ဆာဥပ္ပစီတန်ရောဇနာနဲ့တင်းအစပဇာနာတိမြင်လာတယ်ဟာတန်ရောခြင်းဖြစ်သွားတယ်သက္ကောဇာပဇာနာတိသောဇံသက္ကောဇာပဇာနာတိသုတိသုတိသာပဇာနာတိယေသာဓုမေယပရိစ္ဆာဩပိသတိသာရောပနာသေယေသာပဇာနာတိအဲမျက်စိနဲ့မြင်တန်ရောစဉ်မြင်တယ်တဲ့တန်ရောစဉ်မမြင်အောင်ကြည့်ရအဲ့ဒါမှလောကုတ္တရာပြသကုလောကေသတုလောကေပိယပန္တာတရူပံပိယရူပံပါတရူပံဣတိသာတနာဣတိသာတနာဥပ္ပဇမာနာဥပ္ပဇမာနာဥပ္ပစ္စတိဥပ္ပစ္စတိနိရုဇမာနာနိရုဇမာနာနိရုဇတိနိရုဇတိဒါတို့လည်းမရှိဘူးလားရှိပါဘူးသကုကလည်းလောကကြီးဖြစ်သွားတယ်သကုလောကေသတုလောကေသကုသာလောကလောကသာသတ္တဝါရေရတယ်သံတရာရေရရတယ်မျက်စိရလဲမျက်စိရဘာဝတုံဥပါဒဝတုံဥပါကဝပြင်းဘာဝတုံသတိသာဝတုံဘာဘူးလို့တော့ဆိုသကုလောကေပိယရူပံသတ္တရူပံဆိုတယ်သကုပြီးရင်ဘာဝတုံသတိသာဝတုံကမာကြီးတော့ဟောကြည့်ဒီကြည့်မကြည့်ဘူးလားကြည့်ပါရဲ့ဗျာကြီးရေသားတွေရောမကြည့်ဘူးလားကြည့်ပါရဲ့ဗျာကျွေးငွေတွေမကြည့်ဘူးလားကြည့်ပါရဲ့ကျင်ပါဖြစ်ဆုံးကျင်ပါဗျာတန်ရောစဉ်ဖြစ်တယ်ကဲတန်ရောစဉ်ပြန်မှခုမှပြီးရောဟုတ်ကလားမှန်ပါဗျာသမီးတွေသိကြည့်တယ်ဘာဖြစ်သရုံတန်ရောစဉ်ဖြစ်ပါဗျာဒကာကြီးကြည့်တယ်ဘာဖြစ်သရုံတန်ရောစဉ်ဖြစ်ပါဗျာတန်ရောစဉ်ပဲမျက်စိကကြည့်တန်ရောစဉ်ပဲဖြစ်ပါသောမရောက်ရှိနေစိတ်မရောက်ရှိနေဟောဘုရားသတ္ထမရောက်ရှိနေပေါ့ဉာဏ်သွားတော်ရကဟောဝိသရာဝဇန်ရတမ္ပတိဆိုင်ရတန်တိနာရဟောခေါ်လေအဲ့ဒီဟာကကိလေသာမပါဘူးမျက်စိမြင်ပြီးတဏ္ဏမြင်တာမှာရေဇနာဒုက္ခနာကမဖြစ်ဘူးလေတတ်မဲ့ခြင်းပြမခြင်း
င်းစားတာတော့ဝန်ဆောင်တာတက်ကူကိုရင်ရဲ့အရင်ပြင်ဆင်တော့ဆင်ကျင်တာကဘာအရင်တော့အရင်ဆင်ကျင်တာကဘာတော့စက်တော့ပြင်ဆင်တော့ရဝန်ဆောင်မှာဘူးတော်တော့ပြင်ဆင်တော့ဝန်ဆောင်ပြင်ဆင်တော့အရင်ကဘာတွေရှိတော့ဘဝင်စေပြင်ဆင်တော့ရှေ့ကဘယ်လိုရှိတော့ဝန်ဘဝင်စေရှေ့ဘွန်တိရတာအဲ့ဒါတော့မှရှိတာမှသူကရှင်းရှင်းနိုင်တဲ့အဲ့ဒါမှဘုံကသနာဘုံကုပိစေတာဖြစ်သွားတယ်သူရောပေါ့တစ်ချက်တော့မှဘုံလှုပ်တယ်အဲ့ဒါအဲ့ဒါဘုံလှုပ်တာမသိဘူးခုနကတော့မှညှိုးတာလေမြင်လာအဲမြင်လာပြီးတော့သစ္စာရဝဇံဖြစ်သွားတယ်အာယု၅ပါးရှင်းရှင်းပြီးရှင်းရှင်းရဲ့မြင်တယ်မြင်နာကယူပါယုံသင်္ကြန်နာကလည်းယူပါယုံပါပဲဟောဘဝနေကတော့တန်ကမနမိတ်တိနမိတ်တန်ရဲ့အာယုံအဲ့ဒီတန်တွေကသိလိတာပါတဲ့ဘာလို့ကံဖြစ်တာမြင်ရင်သိလိတာပါရင်ကံဖြစ်မြင်ရင်ကြည့်လိုက်တာမပါတော့ကံမဖြစ်ဘူး။ဒါကြောင့်ရှင်းတော့ဆရာတော်ကြီးတွေမြတ်ဟိုတန်ကြီးနေတဲ့ဆရာတော်။အနည်း60လုံးလုံးနေတာ။နာယမရေးထားတဲ့ပကြီးလေးပြုတ်လာ။အဲ့ဒါလည်းသူမမြင်ဘူး။သွားသူကြီးသွားသူသွားသွားသူရှင်းတာသွားသွားသူကြီးချော့သွားသူအဝင်လေသွားသူနေ။အာကန်တို့တွေကအဲ့တန်ကြီးတွေကအယုတ်တွေပြီးတော့ဟာလွတ်ကြတာပဲ။အာမင်းတို့ကမျက်စိကောင်းလို့ဟာငါဒီထဲမှာနေတာမှန်တော့မသိဘူးလေမျက်စိကဘာမြင်လို့ရောပြီမျက်စိကမြင်တာဘာဖြစ်လဲရောပြီမျက်စိကမြင်ရောမြင်မအမှန်ကန်နဲ့ဇောတွေရောက်သွားတယ်မျက်ဖက်ကိုသေချာမကြည့်ရဘူးမြင်ရောမြင်ရတယ်အဲ့လိုကြည့်ရတယ်ကြည့်ရင်ဗန်ရောစဉ်ဖြစ်တာ哦မျက်စိကမြင်တာဘုရုမြင်တော့ဗန်ရောဗန်ရောစဉ်ယူပါရောမြင်ပြီဘာဖြစ်ဗန်ရောဖြစ်ပါဦးရှင်းစေဗန်ရောစဉ်ကကိုကြည့်လားတလေးလေးမြင်တော့မလားမြင်ပါပါမြင်သွားရင်ဘာဖြစ်တော့ဗန်ရောဖြစ်ပါဦးယောက်ျားလေးမြင်သွားတယ်ဘာဖြစ်တော့ဗန်ရောဖြစ်ပါအဲ့ညီလေးမြင်သွားတယ်ဘာဖြစ်တော့ဗန်ရောဖြစ်ပါတန်ရောစံမပြောင်းတော့အင်ကြီးကိုမရှိမှယောက်ျားလည်းမရှိမှအဲ့ဒါမှတန်ရောစံမဖြစ်တဲ့ဉာဏ်စသရုပယံပရိစ္ဆာဉာဏ်စသရုပယံပရိစ္ဆာဥပ္ပစ္စတိတန်ရောစံံဥပ္ပစ္စတိတန်ရောစံံသင်္ခပဇာနာတိသင်္ခပဇာနာတိအဲ့ဒါလေးသင်ရင်လည်းဘုဘတော်တော်မှာပြီမျက်စီကမြင်တန်ရောစဉ်မျက်စီကမြင်တန်ရောစဉ်အရှင်ဘယ်ဖြောက်ပါအရှင်ဘယ်ဖြောက်ပါအဲနာကကြားလင်တန်ရောစဉ်နာကကြားလင်တန်ရောစဉ်တန်ရောစဉ်ဆိုတာကရောမှာဟွာရောက်မှာနော်ဇောရောက်မှာတန်ရောစဉ်ဖြစ်တယ်ဟုတ်ကဲ့လားတန်ရောစဉ်မဖြစ်ဘူးဆိုလဲလို့ရှင်ရန်ဒီရောဟုတ်ထော့တယ်ပြီးသွားတယ်ဟုတ်ထော့ပြီးမှဇောဇောပြီးမှတရားယုံတရားယုံပြီးမှဘဝတယ်ဟုတ်တယ်မို့လားအဲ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 အစေကုစေကုကမြနေတိကမြအဲသူ့တဲ့ပိုးသွားရင်စိတ်တစားဟုတ်ကဲ့လားမှန်ပါဗျာစိတ်တစားဆိုကိလေသာကိလေသာရောက်သွားတယ်လူတူရောက်သွားတယ်အဲလူတူဆိုတော့သမှုရာနဲ့ပါသွားတာပေါ့အဲတမာဒိဋ္ဌိ
အမြဲတမ်းရှိသောတံသမာဓိတိအမြဲတမ်းရှိတဝိခေါ်တိုက်ပါတဝိခေါ်တိုက်ပါအဲသမာဓိတိအမြဲတမ်းရှိတော့အဲ့ဒီဟာတွေဖြစ်တော့ဘူးတဲ့စိတ္တာလည်းမဖြစ်ဘူးစိတ္တာကသစ္စာလေးပါအာယုသမာဓိတိကသစ္စာလေးပါအာယုမှုတာရောမြန်မှန်သွားတယ်မှန်တော့မြင်သွားသစ္စာမြင်သွားတယ်သစ္စာမြင်တယ်ဆိုတာကတော့သစ္စာ၄ပါးကိုတခါလဲမြင်သွားတယ်ငင်ဃမြင်ဃမတ္တာကိုလည်းမြင်သွားတယ်ဘုအပေါင်းဖြစ်စိတ္တာမဖြစ်ဘူးသမာဓိတိဖြစ်ရင်သမာဓိတိသာဖြစ်လေပါသမာဓိတိသာဖြစ်လေပါစိတ္တာဟာမဖြစ်ဘူးစိတ္တာဟာမဖြစ်ဘူးမြင်တဲ့အခါမှာသမာဓိတိနဲ့ကြည့်စိတ္တာမဖြစ်ဘူးအဲ့ဒါလုံးမလို့ရဓမ္မကြီးတို့မှာဓမ္မတိတိဓမ္မတက္ကပဓမ္မတတိဓမ္မဝါစာဓမ္မကမ္ပဒအဲ့ဒီကာယကံလုံးဝစီကံမနောကံမှာအမက်ပင်ပါမက်ပင်ပါတဲ့ဒုရိုက်မဖြစ်တော့ဘူးတန်သုံးပါးမှာဒုမပန်းတန်သုံးပါးမှာဒုမပန်းသူဟာမွေတော်ဖြစ်သည်သူဟာမွေတော်ဖြစ်သည်တန်သုံးပါးမှာမက်ခင်ပါတန်သုံးပါးမှာမက်ခင်ပါသူဟာအရိယာဖြစ်သည်သူဟာအရိယာဖြစ်သည်အဲတန်သုံးပါးမှာမက်ခင်ပါတမာဓိဋ္ဌိနဲ့ပြောတမာဝါစာနဲ့ပြောပေါ့တမာတမတနဲ့နဲတမာအာဇီဝနဲ့အတ္တမွေမန်စွာပြောပြုမန်စွာပြောပြုညံမှုမန်ကြံညံမှုမန်ကြံစိတ်နေစိတ်သာစိတ်နေစိတ်သာဒုသာကြဟံဒုသာကြဟံဒီရှိချက်ဒီရှိချက်တစ်ချက်မဂ္ဂိသံတစ်ချက်မဂ္ဂိသံအကုန်ပြီအကုန်ပြီမငိနေဘူးသံမငိနေဘူးသံအဲငါဘာလဲဒီကိစ္စလဲဘာလဲဖြစ်တယ်လို့ဆိုရင်အဲဒီမဂ္ဂမရှိလို့မဂ္ဂမရှိလို့ဆိုပြလားဒါလည်းညတော်ပြကမဂ္ဂနဲ့နေတတိနဲ့နဲ့ဟိုဘီလုံးငငယ်လေးကြတော့ဘီလုံးငငယ်လေးဒီခါလဲငါငါချီရံွက်ရှင်ထဲမှာနွားနွားကြီးနေတော့ငါချီနာနွားချီရံကိုပြနဲ့နဲ့ကြီးဖြစ်သွားတယ်အဲ့ဒီမှာသူကနေတာနောက်စားစားဆက်လိုက်တော့ဒီခါလဲသူကအပြင်မှာထွက်လိုက်တော့အဲ့ဒီလေးလုံးအောင်အထက်ထွက်လိုက်တော့သူ့ကိုရှင်ကမြင်သွားတာကျောင်းကမြင်သွားတယ်တခါတုတ်ထားသွားတယ်တုတ်ထားတော့ငါမရေစကားနားမထောင်လို့ဒီလိုတင့်လက်ပါရတော့ပေါ့အောင်မကြီးကြယ်ကြယ်တက်မေစကားနားထောင်တော့ပါနားထောင်မပါဘူးလို့ဆိုတော့တက်ပြနားထောင်စမ်းပါဆိုတော့ဒီခါလေအဲ့နားချီရကိုယ်ထဲဝင်နေတာဟိုကတခါလေဟိုဟိုကတုတ်လိုက်တာရင်ပညာမမြေကြီးနဲ့တိုက်မှုလို့ဒါကရုံကိုယ်သေပါရောလားဆိုပြီးမှမာတ္တိတမာတ္တကပါလို့တမာတ္တိတို့ကဘာနဲ့တူတုံးဘာနဲ့တူတုံးဆိုပြီးကဘာကြီးနဲ့တူတုံးဆိုပြီးကဘာကြီးနဲ့တူတုံးသိတာပါခင်ဗျာနွားချီရွက်ဆော်ပြားတော့သမာဓိသမာဓိပါအဲအဲ့ဒီသမာဓိသမာဓိကပါနေနေနေလို့ချင်းအဲဒီရှင်အလုံးမခံရအောင်တော့မရှင်စွန်တုတ်ခံရအောင်ကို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 နှလုံးသားထားရတယ်ကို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 နှလုံးစိတ်နှလုံးအဲ့မှာချောဖြစ်တယ်ပြည်လာချောနေစိတ်နှလုံးပါဇက်ကလာချောပြီးဆင်ကျင်တာဖြစ်တယ်ကောင်းလာလို့သင်ရတယ်သင်ကျင်တယ်စိတ်နှလုံးဒါဝတ္ထုခေါ်တာသူကမိယာအဲ့ဒီမှာဓမ္မဒိဋ္ဌိတာနေဓမ္မဒိဋ္ဌိနားနားချေရကွက်ပဲကိလေသာလုံးနေဓမ္မဒိဋ္ဌိတာမရှိလို့ကတော့ကိလေသာကမလုံးဘူးသွက်ချော်ဩနေကိလေသာဖြစ်ရင်ကာယကံဝစီကံဖြစ်ရဲ့အဲခေါင်းလုတာခြေလုတာဘာဖြစ်တာတော့
กายกรรมวิธังဖြစ်တာกายกรรมဖြစ်တာဗောကောင်းကောင်းလို့ခြေလို့လက်ခြေလို့ကောင်းလို့ခြေလို့လက်ခြေလို့ကျလို့လို့กายกรรมဖြစ်တည်းကျလို့လို့กายกรรมဖြစ်တည်းဘုပြောဒီပြောတပြောပြောဘုပြောဒီပြောတပြောပြောမလို့ဒီกรรมဖြစ်တည်းမလို့ဒီกรรมဖြစ်တည်းဘုတန်ဒီကျန်ဘုရားရှင်ရဲ့သံသာပြန်သံသာပြန်မနောကံသူ့မှာဖြစ်သည်မနောကံသူ့မှာဖြစ်သည်ကံသုံးပါးသာဖြစ်လေပါကံသုံးပါးသာဖြစ်လေပါကိလေသာဟာပါတည်းကိလေသာဟာပါတည်းကိလေသာသာဖြစ်လေပါကိလေသာသာဖြစ်လေပါမနောဟာဖြစ်သည်မနောဟာဖြစ်သည်မနောဟာကံပဲဟုတ်လားဝိပ္ပလေဆိုရရမနောဟာဝိပ္ပလေရစက္ခုကဘာရလဲဝိဘက်ရလဲစက္ခုကဘာရလဲဝိဘက်ရမနောဆိုတဲ့အရိယဝတ္ထုကဘာရလဲဝိဘက်ပါဘုရားအဲသင်္ကျင်တာသင်္ကျင်တာကမနောဒွါရဝဇန်းဆိုရင်ကရိယာရသင်္ကျင်တာကမနောဒွါရဝဇန်းဆိုဘာရလဲကရိယာရလောဘဖြစ်သွားကြမှာကုသိုလ်ဖြစ်သွားလောဘဖြစ်သွားရင်အကုသိုလ်ဖြစ်သွားလောဘဖြစ်သွားရင်အကုသိုလ်ဖြစ်သွားပါအလောဘဖြစ်သွားရင်အကုသိုလ်ဖြစ်သွားကုသိုလ်ဖြစ်သွားတယ်။ရူပဖြစ်သွားရင်ပရိယာဖြစ်သွားတယ်။ကုသိုလ်ပေါ့အနန္တာပိတုရူပဖြစ်ရင်လည်းဘာရောအနန္တာပိတုကုသိုလ်ဖြစ်သွားတယ်။အာရူပဖြစ်ရင်ဘာရောကုသိုလ်ပါပဲ။အနန္တာပိတုဘာလို့ကြောင့်ဖြစ်တဲ့တော့အဝိဇ္ဇာဖြစ်တယ်အဝိဇ္ဇာသာဖြစ်လေပါအဝိဇ္ဇာသာဖြစ်လေပါကုသိုလ်တွေဟာဖြစ်သည်ကုသိုလ်တွေဟာဖြစ်သည်ကုသိုလ်အကုသိုလ်ဆိုတာဖြစ်သည်ကုသိုလ်အကုသိုလ်ဆိုတာဖြစ်သည်အဝိဇ္ဇာသာရှိလေပါအဝိဇ္ဇာသာရှိလေပါတဏှာဥပါဒံရောပါသည်တဏှာဥပါဒံရောပါသည်အဝိဇ္ဇာကျိုးဆိုတဏှာဥပါဒံရောပါသွားတယ်ဘုရားသင်္ခါရသင်္ခါရဆိုရဲသူကကာမဘဝဆိုရဲသင်္ခါရသာဖြစ်လေပါသင်္ခါရသာဖြစ်လေပါကာမဘဝဖြစ်သည်ကာမဘဝဖြစ်သည်ဝိညာဉ်ဉာဏ်ယုတ်တာဖြစ်လေပါဝိညာဉ်ဉာဏ်ယုတ်တာဖြစ်လေပါဥပပတ္တိဘဝဖြစ်သည်ဥပပတ္တိဘဝဖြစ်သည်ဥပပတ္တိဘဝဆိုသည်မှာဥပပတ္တိဘဝဆိုသည်မှာဓာတိသရမရဏဖြစ်သည်ဓာတိသရမရဏဖြစ်သည်ဓာတိကျလို့ရှိဓာတိကနာနာဘဝသရမရဏကဝိညာဘဝဖြစ်သွားသေးတာဟိုပိုတယ်သေးတယ်ဆိုတော့တခြားရောက်သွားဓာတိကကြတော့ဒီဘဝလေးဖြစ်သွားပြီးဟိုဘဝလေးပဲစိတ်ခဲတယ်စိတ်ခဲတယ်စိတ်ခဲတယ်ဒီဘဝလေးဖြစ်သွားပြီးတော့ဟိုဘဝလေးဖြစ်သွားတယ်မသေးသေးဘူးမသေးသေးဘူးဟုတ်ကဲ့လားဟုတ်ပါဗျာဒီဒီကဓာတိဒီဓာတိကြားတဲ့ဓာတိမြင်တဲ့ဓာတိဟုတ်လားဟုတ်ပါဗျာသားရေဟိုလူမြင်လူသာတိပေါ့ကိုယ်မြင်ဘာသာတိတော့ဘုရားသာတိကိုယ်မြင်ဘာသာတိတော့ဘုရားသာတိဟိုအသာတိနောက်တဲ့အဲမြင်တဲ့ဟာရှင်းဥစွာမြင်တာဟိုနမိတ်တော့နေရတယ်တခါတဲ့ဟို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 သူကနမိတ်တော့တာဘောကလေးတွေမြင်ခဲ့တယ်ဘောကလေးသုံးောင်ဘောကလေးသုံးောင်မြင်တော့အဲသူကသူကအတဟောရင်တဲအနဲမနဲဆိုတော့သူ့မွေးတာခါတဲ့ကြောက်ကလေးကြောက်ကလေးကိုခါတဲ့အုတ်ဆောင်ရဲ့အဝါတဲ့အုတ်ဆုံးအုတ်ပေါ့အဲ့အုတ်ကအုတ်ကအမောက်ကရာအယူတော်မင်္ဂလာတဲ့မောင်နှိုးတဲ့နာမည်ကသူ့အမှန်နဲ့တော့ကြောက်ရှားတော့အဲ့ဒီအမကြီးတွေကမွေးတာအဲ့ဒါပါရှိဆုံးတော့သူ့မြင်နေတာကဝက်ကလေးတွေမြင်နေတယ်အစားဆုံးဘောကလေးတွေမြင်ရတော့ဒီခါလေးဘုရဆိုတော့ရှင်နဲ့တူတယ်ရှင်ဆိုတာကလည်းဒီအုပ်ဆောင်ထဲမှာမြေအုပ်ထဲမှာရှင်နေလို့မဖြစ်ဘူးပြည့်နေမှာပဲဒီအုပ်ဆောင်ထဲပြည့်ပဲရှင်ရဝတ်နေတူတာလေပြည့်ပဲရှိတယ်မှမပြည့်ပြည့်ကလေးတွေပါဗျာလို့ဆိုတော့အဲဘွာမပြည့်တော့မှမဘယ်နဲ့ကောင်လို့ဆိုတော့သူကမြင်ခဲ့တာ3កောင်သူကអုတ်ខាត់ថាកាတកောင်ねតើតែលាត់ជិត3កောင်មកភရားဆိုលាត់ជិតទៅតែ3កောင်ភៀនတော့ပြတ်มาលាកូនណែဆိုတော့2កောင်ក៏ផ្ွားណែអဲ့ដូចញ៉ាំတော့ញ៉ាំណែហាមិនដាច់ទេហូបកាឡាអဲ့តតិតតិថាលោណៅតើថាថាឡើងខ្ញុំនេះយីអုတ်ឆောင်းណែអုတ်ពីមកមើលវិញយោ
နာကြည့်တော့ဘီယူထဲမှာသက္ကလအုတ်ကြီးကအစိမ့်ဥက္ကအမြတ်ဘကအောက်ကရတော့သက္ကရတော့အလဲကောင်ကအနီဥက္ကီးနဲ့အာအစိမ့်အနီအစိမ့်အနီဆိုတော့ဒါတော့ဖရဲစီပဲဖြစ်မှာပဲဟုတ်ကဲ့လားနင်းတော့ကြံမှုရလားကြံတတ်ကြလားအဲ့ဒါလိုညံတဲ့ကောင်ဟဲ့အကြံနဲ့ညံနေအာဒါဖရဲစီပါဖရားစွာသဘောကြပြီခုနကဗရိပါအုပ်ကိုပြည့်ရည်တခါလေးတွေ့ပါအဲ့ဒါလိုစားလုံးသွားတဲ့နံပါတ်ကိုကြည့်ရတယ်ဟိုနေဟိုနေငါကသမူရာပြေးလိုက်တာလူကြီးရောက်သမူရာပြေးလိုက်တော့သူကစားတာ၃ပေါ့မူက၅ပေါ့သုံးငါသုံးထိုးလိုက်တကယ်ပေါက်ကုန်လို့ခါရသိ6သိန်းအောင်ဒီခါရသွားတယ်ဟာ6သိန်းအောင်ရတော့တကားမနေဘူးတခါတည်းသူနဲ့သူရုပ်ရည်ကောင်မလေးခေါ်သွားလို့ခေါ်သွားတော့သူကခေါ်တာလေလူတွေခေါ်သွားတော့ပြန်ပြတော့ခွဲထားလိုက်တာပေါ့မရတော့ဘူးနိစ္စဒုက္ခဖြစ်သွားတယ်ဟုတ်ကဲ့လားအဲလိုသိစေရတယ်မြင့်စီမြင်တာလောကီလောကီဒါကလောကီဟုတ်ကဲ့လားဒါလည်းညံပါရတယ်လောကီလောကုတ်ကလားဟုတ်ကဲ့လားလောကီကိုတိတ်မလိုက်နဲ့လောကီလိုက်လို့ဒီလောကီဘက်ကြီးရောက်သွားတယ်လောကုတ်ကလားမျက်စိကလည်းလောကုတ်တာဖြစ်နေတယ်ဟုတ်ကဲ့လားဒီဟာတွေတော့ဖြစ်သေးတာပဲဇက်ကုညာကမျက်စိသက္ကုံသပဇာနာတိသောဇာသောဇာပဇာနာတိအဲ့ဒါမျက်စိကိုသိရတယ်ရူပေသပဇာနာတိရူပေသပဇာနာတိရူပါယုံတို့ကိုလည်းသိရမယ်ဓမ္မကြီးဓမ္မကြီးတို့သူမျက်စိကမြင်ပြီးသိတာဘာတွေသိနေရောသူတွေသိနေတာဘာတွေသိနေရောသူတွေသိနေတာသူတွေယောက်ျားတွေမိန်းမတွေသိတယ်သဘင်တွေအိမ်ကြီးတွေလုံကြီးသိတာမြတ်စွာဘုရားကပဲလို့ဟောတော်ရူပေသဇာနာတိသောဇံရူပေသဇာနာတိရူပါယုံတို့ကိုလည်းသိဤဆိုသိရတယ်မာယိဝအောင်မှာရူပါယုံတို့တင်သိလို့ရှိနေရင်တံပင်ဖြစ်တယ်ဟုတ်ကဲ့လားမှန်ပါဗျာညာနဲ့ကြည်လားညာနဲ့မြင်လားလူတွေယောက်ျားတွေမိန်းမတွေမြင်လို့ရှိရင်ဘာနဲ့မြင်တာတော့ဒိဋ္ဌိနဲ့ဘာနဲ့မြင်တယ်တော့ဒိဋ္ဌိနဲ့မြင်တာဒိဋ္ဌိကဇောမဖြစ်ဘူးလားဖြစ်တယ်လားဖြစ်ပါတယ်အကုသိုလ်ဇောကြီးဇောဆိုဘာဇောတော့အကုသိုလ်ဇောဒိဋ္ဌိပါတယ်ဟုတ်ကဲ့မို့လားဇောဆိုရင်ဘာပါတော့ဒိဋ္ဌိပါတယ်ဇောဆိုတာကုသိုလ်အကုသိုလ်ဟုတ်လားမှန်ပါဗျာဘုံထောပြီးရင်ဇောဇောပြီးရင်တရားရောဘုမဟုတ်ဘူးလားမှန်ပါဗျာမျက်စိနဲ့မြင်တယ်ခြံနေပါတယ်မြင်တယ်ပါတော့မြင်တယ်သင်္ကန်းနေရောမြင်တယ်ဆိုင်ရဟုတ်ကဲ့လားမှန်ပါဗျာသင်္ကန်းနေမြင်တော့ကောင်းတယ်မကောင်းဘူးတွေဖြစ်မသွားဘူးလားဖြစ်ပါဗျာခြံနေမြင်လဲကောင်းတယ်မကောင်းတယ်ဖြစ်မသွားဘူးလားဖြစ်ပါဗျာဘာနဲ့မြင်တာတော့ဒိဋ္ဌိနဲ့မြင်တာအကိလေသာနဲ့မြင်တာအကုသိုလ်ဇောကြီးဘာကြီးရောအကုသိုလ်ဇောပါဗျာတဲ့ဒါကပရမတ်နဲ့ပြောတယ်အဲ့လိုဖြစ်တယ်ကဲဒီကမာကြီးကအဲ့ဒီကနေကမလွဲဘူးလားလွဲတယ်လားမလွဲပါဘူး။ညဇောဘုရားကရူပေသပဇာနာတိလို့ဆိုသမို့လား။မှန်ပါဗျာ။သက္ကောသပဇာနာတိလို့ဆိုသမို့လား။မှန်ပါဗျာ။သက္ကုလောကေလို့လည်းမဆိုဘူးလား။မှန်ပါဗျာ။သက္ကုကလောကတာဖြစ်သွားတယ်။လောကုတ္တရာလည်းမဖြစ်ဘူး။ဟုတ်ကဲ့လား။မှန်ပါဗျာ။ဒိဋ္ဌိဒိဋ္ဌမတ္တဆိုတာကအဲ့ဒီဟုတ်ထောတယ်ရတဲ့ဇောမပါဘူး။သတ္ထအာယုမပါဘူး။ဟုတ်ကဲ့လားမှန်ပါဗျာသတ္တမပါဘူးဆိုတော့သစ္စာဝဇ္ဇံတမိဆိုင်တန်ဒီနာသောဇံသစ္စာဝဇ္ဇံတမိဆိုင်တန်ဒီနာအဲဟုတ်တော့ဟုတ်တော့အဲ့ဒီမှာပဲလောဘဒေါသမပါဘူးတမေတ္တာနဲ့ညိကတ္တာပေါ့မပါဘူးနင်တို့ပါလို့ရှိရင်အဲဇောရောက်သွားပြီစဉ်းစားလိုက်လို့ရှိရင်ညိကတ္တာနဲ့ဇောရောက်သွားဟုတ်ကဲ့လားမှန်ပါဗျာစိတ်ထိုးလိုက်ရင်ဘောရပါဗျာညစ်ကလိုက်ရင်ဘောရပါဗျာအဲ့တော့ဇောရကုသိုလ်အကုသိုလ်ဖြစ်သွားတယ်ကုသိုလ်အကုသိုလ်ဇောရောက်သွားရင်ဘာဖြစ်သွားတော့ကုသိုလ်အကုသိုလ်ဖြစ်သွားတာကုသိုလ်အကုသိုလ်ဆိုရင်ဘာတော့ကုသိုလ်ကံကံကုသိုလ်အကုသိုလ်ဆိုရင်ဘာတော့ကံပါဗျာ
ကံဆိုတဲ့သင်္ခါရလည်းမဖြစ်ဘူးလားဖြစ်ပါရဲ့အဲ့လိုဖြစ်သွားတယ်အခုမြင်ရင်အဲ့ဒါကြောင့်အဲ့မမြင်အောင်တမာတ္တိနဲ့ဥသိရဟုတ်ကဲ့လားတမာတ္တိဥသိရဆိုတဲ့ဒီဟာတွေကကုသိုလ်အကုသိုလ်ဘုံသောကလွန်လို့ရှိရင်ကုသိုလ်အကုသိုလ်ဇောဖြစ်တယ်ဆိုတော့ဇောမဖြစ်အောင်ပေါ့မဟုတ်လားမှန်ပါဗျာကုသိုလ်အကုသိုလ်မဖြစ်တော့လောကုတ္တရာဇောဖြစ်သွားဘာဖြစ်သွားလောကုတ္တရာဇောဖြစ်သွားလောကုတ္တရာဇောဖြစ်သွားတော့သိရမှာကံမဖြစ်ဘူးဒွါရသုံးခုကံမပြုဒွါရသုံးခုကံမပြုသူဟာကရိယာဖြစ်သည်သူဟာကရိယာဖြစ်သည်ဒီကဇူပါယုံဒီကသက္ကုဒွါရသောဇံသက္ကုဒွါရသက္ကုဒွါရပြီးတော့ဒီကယူပါယုံယူပါယုံတော့မတိပဲနဲ့ကိလေသာဟိုကောင်မလေးဒီကောင်မလေးမဟုတ်ဘူးလားမှန်ပါဗျာဟိုရောက်ပြလေးဒီရောက်ပြလေးမဟုတ်ဘူးလားဟိုနာယီလေးဒီနာယီလေးမရှိဘူးလားရှိပါရဲ့ဗျာအဲကိလေသာဆိုရင်ဒီဘက်ကဘာဖြစ်သွားတော့ဆိုတာဒီဒွါရတော့မှုမှာကံဖြစ်သွားတယ်ဟုတ်ကဲ့လားမှန်ပါဗျာကိလေသာပိုင်းတံဖြစ်တယ်ကိလေသာပိုင်းဘာဖြစ်တော့တံဖြစ်ပါဗျာဒီကသက္ကုဒ္ဒရာသက္ကုဒ္ဒရာဒီကသက္ကုဒ္ဒရာဆိုတော့အာယုံကံသက္ကုဒ္ဒရာဆိုနာမည်ပါတယ်ခင်ဗျာအာယုံကံအာယုံကံဆိုတော့အင်္ဂလိပ်ပဲလို့ခေါ်တော့အာယုံကံကအစိတ်ပဲမဟုတ်လားဆင်းမစိတ်ရယ်ဒီအာယုံကံအာယုံကိုခန္ဓာတော့သက္ကုသောတာကာဏဇိဝါဆိုဘာလို့လာတော့အာယုံခန္ဓာပါဗျာအာယုံခန္ဓာမှန်အာယုံခန္ဓာဘာနဲ့တူတော့မှန်တယ်မှန်တယ်မာကြီးအရေးမသိဘူးလားသိပါပါဗျာအမှားဒီမှာကြီးတော့မှန်ကြည့်ကြည့်နေရတဲ့နဲ့ဟိုဟာကိုကြီးရတကူတယ်ဒီအမိဓမ္မာဘက်ကိုသိမကူတော့မှန်တယ်ဘာသင်တော့ရေးချင်ပါဗျာအဲအရေးချင်တာအရေးကအာယုံယူပါယုံရိတ်ကပါတော့ယူပါယုံရိတ်ကအာယုံယူပါယုံရိတ်ကအာယုံယူပါယုံဒါကြီးတို့ထဲမှာအရေးပဲရှိတယ်မျက်စိလည်းပါရှိရောအရေးပဲရှိပါဒီကိုယ်ကောင်းကြီးကကဲမျက်စိလေးကကြတော့မလဲအရေးပဲဒီကိုယ်ကောင်းကြီးဝန်းနေလို့ဖြစ်ကြလားဖြစ်ပါဘူးဗျာအဲ့ဒီမှာအာယုံခံသံတေဆိုင်နာမည်ကအာယုံလက်ခံတာဟုတ်ကဲ့လားဒီကကြီးတို့ကတော့ဒီကရဲ့ရုပ်ထင်းပါနဲ့ရိတ်ထင်းတန်းမောင်ကန်းနဲ့ပါနဲ့ဆိုရဲရိတ်ထင်းမောင်ကန်းအဲ့မှာအရေးကကြောက်ထိုးရလာတင်တာဟုတ်တယ်ဒီလိုတဲ့တယ်မဟုတ်ဘူးကြောက်တော့နောက်မှဒီကခေါ်လိုက်ကမှတဲ့တယ်ဖြစ်သွားတာရုပ်ထင်းမောင်ကန်းအဲ့တံတေးဆိုင်ပါကောတော့တံတေးဆိုင်အဲအကောင်ခင်းသွားမှာကိလေသာတွေကဘာတွေဖြစ်သွားတယ်ဟုတ်ကဲ့လားဟုတ်ပါဘူးအဲ့ဒါကိလေသာမဖြစ်ကိလေသာဖြစ်ရင်ဘာဖြစ်တော့တန်ဖြစ်ပါတယ်ကိလေသာဖြစ်ရင်ဘာဖြစ်တော့တန်ဖြစ်ပါတယ်ကိလေသာနဲ့တန်နဲ့ကဒီပေါ်ဟုတ်ကဲ့လားဟုတ်ပါဘူးကိလေသာဖြစ်ရင်တန်ကိလေသာမဖြစ်ရင်မျက်စိကဘာတော့ဒီပါရောဝိပါကကဘာဖြစ်တတ်တော့ကိလေသာဖြစ်အဲ့အဲ့ဒါတရားပြောထားမှာလေကလေ။ဒီကတမာတိတိနဲ့ကြီးနေမှာနော်။မှန်ပါဗျာ။ဘာနဲ့နေမှာတော့တမာတိတိနဲ့နေရမှာပါဗျာ။တမာတိတိမဲ့ကနဲ့ကြီးနေမှာတော့ဟိုဟိုွားလေးလူတွေဘာတွေမပါဘူး။လူပြားတွေဘာတွေမပါဘူး။မဟုတ်ဘူးလား။မှန်ပါဗျာ။ဒါတွေဒါသိပြီနေတာမဟုတ်လား။မှန်ပါဗျာ။ဒါမျက်စိကမြင်လို့ရှိရင်မျက်စိကဥပါဘူးပဲ။မျက်စိကဝိပါကမျက်စိကဝိပါကကြည့်ကျင်တာကကိလေသာကြည့်ကျင်တာကကိလေသာငါအရင်ကခြားပေးတာကြည့်လိုက်တာကကံမာကြည့်လိုက်တာကကံမာအဲအဲ့ဒီကာယံဝစီကံကိလေသာရေဝဲဆက်ကံမာဝင်တယ်ဟာပါပြီလားဟုတ်တယ်မို့လားအဲအဲ့ဒါဓမ္မနုပါဒနာကကွာအဲ့ဒါပါလေမျက်စိကကြည့်ုံမကြည့်တယ်ဘာရင်းညာဓမ္မနာမမှန်ပါဘူးတော့သမာဓိတိသမာဓိကပ္ပဟုတ်လားပါပါဗျာသမာဓိတိသမာဓိကပ္ပဆိုဘာတော့ဆိုမြင့်စီမှာပဋိဌာသမာဓိတိသမာဓိကကပ္ပဘာတော့မြင့်စီပါပါဗျာသတ္တဂတိနာဘိတ္တမုဒ္ဒာဆိုရစမ်းသတ္တဂတိနာဘိတ္တမုဒ္ဒာမြတ်စွာဘုရားသိတဲ့တရားဘာလဲတော့သမာဓိတိသမာဓိတိဆိုတာနဲတာမဟုတ်ဘူး
နေစီမပရိပဒာနေစီမပရိပဒာသတ္တကတေနဘိတံဗုဒ္ဓသတ္တကတေနဘိတံဗုဒ္ဓသတ္တုကရဏညာနာကရဏီသတ္တုကရဏညာနာကရဏီဥပသမာယဗိညာယဥပသမာယဗိညာယသမောဒာယနိဗ္ဗာန်ာယသမောဒာယနိဗ္ဗာန်ာယသံဝတ္တိသံဝတ္တိသတ္တုကရဏီတဲ့သမာဓိတိနေစီမပရိပဒာနေစီမပရိပဒာဆိုတာအလေကသွားရမယ်ဆိုတော့သူ့အစွန်းရှိတယ်သူ့အစွန်းကိုပယ်ရမယ်တမာဒိဋ္ဌိသာရှိလေပါတမာဒိဋ္ဌိသာရှိလေပါသူ့အစွန်းဟာပယ်ရမည်သူ့အစွန်းဟာပယ်ရမည်သူ့အစွန်းကာမတုခန္ဓိကကာမဆိုတဲ့အာယုံ၅ပါးမလိုက်ရဘူးအာယုံ၅ပါးသာမလိုက်ပါအာယုံ၅ပါးသာမလိုက်ပါတမာဒိဋ္ဌိဖြစ်တဲ့ကြည်တမာဒိဋ္ဌိဖြစ်တဲ့ကြည်ဓမ္မာရီတို့ဓမ္မာဒိဋ္ဌိကြောင့်ပြောရတာပထမနာသူစတိုင်းပြောနေတာကိုအာယုံ၅ပါးကြီးနဲ့ဖြစ်နေဘယ်နဲ့လို့ဓမ္မာဒိဋ္ဌိပြောနေဦးရောစမ်းဘုရားတရားနာလို့ရှိရင်အဲ့လိုပထမနာနာမသိခါတဲ့ခံသွားတယ်ဓမ္မာရီတို့ကဘာလိုက်နေတော့ဆိုအာယုံ၅ပါးလိုက်အာယုံ၅ပါးသာလိုက်တယ်ပါအာယုံ၅ပါးသာလိုက်ပြီပါသမာဓိတိမဖြစ်ပါသမာဓိတိမဖြစ်ပါအာယုံ၅ပါးပယ်လေပါအာယုံ၅ပါးပယ်ပြီပါသမာဓိတိဖြစ်တည်းသမာဓိတိဖြစ်တည်းကာမတုခန္ဓာညူရောကောလေဧကောအန္တောလေဟုတ်ကလားမှန်ပါဗျာအတော်တည်းလည်းပါတဲ့စက်ခုံဧကောအန္တောရူပံဧကောအန္တောဝိညာဏမစ်စေအောင်မဒီလိုဟာရပါတယ်ဒီလိုစာရည်လက်ရှိသေးတယ်ဟုတ်ကဲ့လားအန်တော်ရီအန်တော်ရီဒါကြောင့်မျက်စိကိုဝင်နေတာအန်တော်အန်တော်လို့ဆိုပြီးမှားလားမမှားဘူးလားမမှားဘူးဒီသမာဓိတိရောက်မှမျက်စိမှာပฏิပဒါဖြစ်မှာသမာဓိတိရောက်လို့ရှိရင်ပြိလိတာမဖြစ်ဘူးဟုတ်ကဲ့လားသမာဓိတိမြောက်ဖက်နဲ့ဒီကာမတွေလိုက်နေပြိလိတာဖြစ်တယ်ပြိလိတာဖြစ်တာအစွန်းကြောင့်ပြိလိတာဖြစ်တယ်အစွန်းတစ်ဖက်သာရှိနေပါအစွန်းတစ်ဖက်သာရှိနေပါအစွန်းတစ်ဖက်သာနင်းနေပါအစွန်းတစ်ဖက်သာနင်းနေပါပြိလိတာဟာဖြစ်သည်ပြိလိတာဟာဖြစ်သည်အစွန်းတစ်ဖက်နင်းလို့ပြိလိတာဖြစ်တယ်ဒါဖြင့်ဆရာဟောရူပနဲ့အရူပဖြစ်တဲ့အာဉ္ဇာဘိသင်္ခါရကြာတော့သူတို့ကြတော့သူတို့လည်းတမာဒိဋ္ဌိမဖြစ်သေးဘူးရူပနဲ့အရူပဆိုတာကရူပကုသိုလ်အရူပကုသိုလ်ကုသိုလ်မဟုတ်ဘူးလားမဟုတ်ပါဘူးဘာတော့ဘာလုံးလဲကုသိုလ်ကုသိုလ်ဇောပေါ့ဟုတ်ကလားသူကရူပကိုလိုချင်တာပါတယ်ရူပဆံလိုချင်မှာပါဘူးလားပါပါဘာလို့လောက်တာမဟုတ်ဘူးလားမှန်ပါဗျာအဲအဲ့လိုပဲအရူပဆံကိုသူလိုချင်တယ်အရူပဆံကိုစောစမ်းအရူပဆံကိုလိုချင်တယ်လိုချင်တယ်သူအားထုတ်တာမဟုတ်လားမှန်ပါဗျာဘာဖြစ်လို့လိုချင်တဲ့တော့တောင်းမဲ့ခြင်းလို့လိုချင်တာဘာဖြစ်လို့တော့တောင်းမဲ့ခြင်းလို့လိုချင်တာတကယ်ကောင်းတဲ့လားကြတော့ဘူးသူမတည်တာမဟုတ်ဘူးတည်တဲ့အားဖြစ်သွားတယ်ဟုတ်ကဲ့လားမှန်ပါတကယ်ကောင်းတာတွေ့မသွားဘူးဟုတ်ကဲ့လားမှန်ပါဗျာဒါကြောင့်မဟာဇာနီရောနေလို့အလာရနဲ့ဥဒကယတေဟာသူဖျားဖြစ်တော့သေးသွားပြီဟိုမရှိတော့ဘူးအဲ့ဒါမှားသွားတယ်ဟုတ်ကလားမှန်ပါဗျာအဲ့ဒါတမာဒိဋ္ဌိလုပ်လိုက်ရင်နိဗ္ဗာန်ရောက်သွားတယ်ဟုတ်ကလားမှန်ပါဗျာတမာဒိဋ္ဌိဆိုတာကသိတိတာမပါဘူးသမုဒိယမပါတဲ့ကံဟုတ်ကလားမှန်ပါဗျာလောဘမပါတဲ့ကံအဲ့ဒါမှနိရောဓဖြစ်တယ်ဟုတ်ကလားမှန်ပါဗျာအကူကလောဘပါတဲ့ကံမူလားမှန်ပါဗျာကုသိုလ်ဆိုတာလဲလောဘမပါဘူးလားပါတယ်လားပါပါဗျာလောဘပါတဲ့ကံပါပါတော့လောဘပါတဲ့ကံလောဘကဘာတစ္ဆာတော့ဒီရပါဗျာအဲ့လိုဖွဲ့ရတယ်ဖွဲ့တော့မှဒီကုသိုလ်အကုသိုလ်တွေဟာအကျွမ်းတစ်ဖက်ဖြစ်မနေဘူးလားဖြစ်ပါဗျာအဲဟိုကလည်းရူပအရူပလည်းအကျွမ်းတစ်ဖက်မတည်ဘူးအသက်ရှင်ရှင်ရောက်နေမှာပဲမဟုတ်လားမှန်ပါဗျာပြီးတော့အာယုံကအင်္ဂါဖြစ်တဲ့ခန္ဓာတိတ္တယနှစ်ချီဆိုတော့ဗာနှခေါင်းတွေပါလေရှားတယ်ပုံကြီးရတာရှိရတယ်ဖြစ်လို့ဒီမှမသိဘူးအခုကဟိုအုံနာအတိတ်မေးတဲ့ဓမ္မကြီးတို့ပေါ့တခါတဲ့အသက်က60ကျော်နေရှိပြီဒါပြင်9နှစ်သား9နှစ်သားကအုံနာမျိုးဖြစ်သွားတယ်အ
အဲ့ဒါမျိုးပြီးတော့ဆော့တာလည်းပါဗလားတကယ်တကယ်ပြန်နေဆိုတယ်အဲ့လိုဟာမျိုးတွေဟုတ်ကဲ့လားမှန်ပါဗျာပုံနောက်တွေပါတရားရုပ်တဲ့ဒါလည်းအာယုံခံနေဟုတ်တယ်မို့လားမှန်ပါဗျာအဲ့ဒါကောင်းမှကောင်းတယ်အုံနောက်ကောင်းမှဒကာကြီးတို့စိတ်ကောင်းတာမို့လားမှန်ပါဗျာအဲ့ဒါဓမ္မဒိဋ္ဌိဟုတ်ကဲ့လားမှန်ပါဗျာဓမ္မဒိဋ္ဌိကိုခရီးဆိုင်ဓမ္မဒိဋ္ဌိကပါတော့မြတ်စီမာပฏิပဒာတတ္တကလေးနာမိတံမူတာမြတ်စွာဘုရားသိတဲ့ဟာမြတ်စီမာဘုရားဓမ္မဒိဋ္ဌိဓမ္မဒိဋ္ဌိကသက္ကုကရိညာနာကရိဥပဒမယဘိညာတံဘောဓာနိဗ္ဗာန်ညာနိဗ္ဗာန်ကျောင်းမှာဖြစ်တယ်ဓမ္မကြီးလို့ပြောတယ်ဆိုရင်ဟုတ်ကဲ့လားမှန်ပါဗျာသက္ကုကတ္တနိညာမျက်စီကိုပြုတတ်သောတော့ဟုတ်ကဲ့လားဒီမျက်စီမဟုတ်ဘူးအဲ့ဒါဓမ္မဒိဋ္ဌိကရှိဟုတ်ကဲ့လားမှန်ပါသမာဓိတိသာရှိသစ္စာတိသမာဓိတိသာရှိသစ္စာတိအာလုံတဝိဖြစ်တည်းအာလုံတဝိဖြစ်တည်းပညာရှိတယ်ဆိုပြစ္ဆတံဝေဠိတဘောဘုံယူပြီအတိတိသူကနိရောဓပြီတာဟုတ်နိရောဓဆိုဘာတော့ကြောင့်တော့မြတ်ကြီးကຢာကတော့တာဖြစ်သေးလားမဖြစ်တော့ဘူးမြတ်ကြီးကဖြစ်တတ်တယ်ຢာကတော့တာမဖြစ်တော့ဘူးမျက်စီကဖြစ်တဏှာညစ်ကိုမျက်စီကဖြစ်တဏှာညစ်ကိုစဉ္စသိယံနတိခံစဉ္စသိယံနတိခံနိဗ္ဗာန်ရောက်မည်သည်နိဗ္ဗာန်ရောက်မည်သည်တိခံသွားတာကိုမျက်စီကကြည့်တဲ့ဟာကြီးတိခံသွားတယ်လိုက်မကြည့်တော့ဘူးဟုတ်ကဲ့လားမှန်ပါဗျာလိုက်ကြည့်ရင်ယူပါယုံမဖြစ်တော့မှာဆိုပြီးဟုတ်ကဲ့လားမျက်စီကလိုက်မကြည့်တော့ဘူးပြိတ္တာမရောက်တော့ဘူးဟုတ်ကဲ့လားမှန်ပါဗျာအချင်းမှန်အချင်းပဲလို့သိပြီးမြင်ရတယ်ဟုတ်ကဲ့လားမှန်ပါဗျာလူပဲလို့သိပြီးမလိုက်ရဘူးအချင်းပဲလို့သိပြီးရရတယ်ဟုတ်ကဲ့လားမှန်ပါဗျာဒါမှဒိဋ္ဌိဒိဋ္ဌာမတ္တဖြစ်တာအတိုင်းအရှိပဲဖြစ်သွားတယ်ရူပါယုံကိုသိရရူပေသပဇာနာတိရူပေသပဇာနာတိရူပါယုံကိုသိတယ်လို့ဆိုတော့ဟိုမိမယောက်ျားဟုတ်သေးလားမဟုတ်ပါဘူးဗျာအဲ့ဒီတွေပါလေဟုတ်သေးလားမဟုတ်ပါဘူးဗျာအဲ့ရူပါယုံကိုသိလို့ဆိုလိုက်တာနဲ့ပဲပထမဆုံးဖြစ်သွားတယ်ဟုတ်ကဲ့လားဟုတ်ပါဗျာတက္ကုမသိနိုင်ယူဝေသာသာနာတိဒီပါယုံကိုသာသိလိုက်အဲ့ဒါတမာဒိဋ္ဌိဖြစ်သွားတယ်သက္ခုံသာသာနာတိသက္ခုံသာသာနာတိတမာဒိဋ္ဌိတမာဒိဋ္ဌိယူဝေသာသာနာတိယူဝေသာသာနာတိတမာဒိဋ္ဌိတမာဒိဋ္ဌိအဲ့တမာဒိဋ္ဌိအဝေးကြီးသွားရှာရင်ဘယ်တော့ကတ်တာသောယူပါယုံနာတိလိုက်ပါယူပါယုံနာတိလိုက်ပါသမာဓိရှိဟာဖြစ်တည်းသမာဓိရှိဟာဖြစ်တည်းမျက်စီကိုယ်သာတိလိုက်ပါမျက်စီကိုယ်သာတိလိုက်ပါသမာဓိရှိဖြစ်တည်းသမာဓိရှိဖြစ်တည်းသောတကိုယ်သာတိလိုက်ပါသောတကိုယ်သာတိလိုက်ပါသမာဓိရှိတိဖြစ်တည်းသမာဓိရှိဖြစ်တည်းအတံကိုယ်သာတိနေပါအတံကိုယ်သာတိနေပါအတံကိုတတ္တယုံအတံမဲ့တိရမှာဟိုစကားတွေကညင်နေအေးဘာနဲ့အေးဂျာနဲ့အေးဆိုတော့သဘောကျပြီးတိုက်တော့အတံမဲ့လို့ရှိတော့တမာတိတိကြီးပါနိဗ္ဗာန်ရောက်ပြီတော့စိတ်စရာဖြစ်သေးလားဖြစ်ပါပါဘုရားစိတ်ကူးသေးလားစိတ်ကူးပါပါဘုရားစိတ်ကူးတော့ဆက်တာအာရုံဖြစ်သွားတယ်ဟုတ်ကဲ့လားမှန်ပါဘုရားအဲအဲ့လိုဖြစ်နေတာဒါကသိယုံမဲ့သိအတံမှန်သိယုံမဲ့သိတယ်ဟုတ်ကဲ့လားမှန်ပါဗျာစကားသူစကားဘာပြောလဲဆိုတော့မကြည့်လိုက်ဟောတခါလေလင်မယားမြောက်မင်းစောစောရံပြက်ပြီးထွက်တာစိတ်ကြောပြီးတော့အမေအိမ်ကိုကြမ်းထွက်တာဆရာလည်းဘုန်းကြီးလည်းစောစောအယုံမှန်ဆွန့်ထွက်တော်တော်ကြီးကဘုန်းကြီးမိမနာသွားကြီးရကြီးရသူကသွားချူကြီးပဲနည်းဒီကိုယ်ကောင်းတော့အဖြူကြီးပြသွားတယ်။ဟိုတော့မိုက်တယောက်ကြောင်လဲကြီးလူမျက်ခွက်ကြီးမြင်းမြင်းအဲ့လိုဟာမျိုးသိချင်မကြည့်ရဘူးပြီးလို့ရှိရင်တက်အဲ့ဒါကကြီးကတော့လိုက်လာရင်ပြနေတာမာတုကမသွားတာမြင်လိုက်ကြလားမာတုကမရဲ့လို့တော့မဟုတ်ဘူးပဲအဲ့အဖြူပိုးကြီးတော့သွားတယ်အယိုးကြီးသွားနေရဲ့ဟုတ်ကဲ့လားမှန်ပါအဲအဲအဲ့လိုပဲအဲ့ဒါရူပေသပ္ပဒနာတိဘာတော်ရူပေသပ္ပဒနာတိအရှင်အယူပါယုံကိုပဲသိတယ်မင်းတို့ရောက်ကြလို့မသိဘူးအဲ့ဒါပဇာနာတိကဘာတော်ဆိုတာတမာဒိဋ္ဌိ
ပဇာနာတိရပါတော့သမာဓိရှိပါဗျာယူပါယုံနာမသိဘူးဒီမှာလည်းသိမှဆိုသမာဓိတိကဖြစ်သေးတာဖြစ်ပါဘူးဗျာအဲ့ဒီပဇာနာတိကသမာဓိရှိနေအတူတူပဲဟုတ်ကဲ့လားသမာဓိဗျာပဇာနာတိသာတိလေပါပဇာနာတိသာတိလေပါသမာဓိဖြစ်ဖြစ်သည်သမာဓိဖြစ်ဖြစ်သည်သမာဓိတိသာဖြစ်လေပါသမာဓိတိသာဖြစ်လေပါလောကတံကိုနိုင်သည်လောကတံကိုနိုင်သည်အဲဒါကြီးကိုပါလို့ရတော့လောကတံတော်နိုင်နေတော့သမာဓိကမြင်လားမြင်တာဒါကြဲရှုံသွားတာကြီးတော့တော့မမြင်နဲ့ပတ်ဆံနေပါလေပုံကောင်းလို့ရှုံသွားတာကြီးတော့မြင်လိုက်လို့မှမြင်အဝမ်းမနေဘူးလားနေသလားနေပါဘူးခင်ဗျာပတ်ဆံမြင်ုံနဲ့မြင်တော့နေသေးလားနေပါဘူးခင်ဗျာရှုံသွားတာကြီးမြင်ဘယ်နဲ့တော့မေပါပြိလိတာဖြစ်သွားမြေုံနေနေတာဆိုပုံဆုံးတာကြီးမမြင်အောင်ဟုတ်ကဲ့လားမှန်ပါဗျာမျက်စိနဲ့မြင်ုံလားမြင်ပုံကမျက်စိလားမျက်စိနဲ့မြင်လားလားဒိဋ္ဌိနဲ့မြင်လားပုံကဘာနဲ့မြင်လားတော့ဒိဋ္ဌိနဲ့မြင်ပါဗျာအဲအဲ့ဒါကြောင့်ဝင်နေတာဟုတ်ကဲ့မလားအာယုဘာယုံဆိုဝင်နေသေးလားနေပါဘူးခင်ဗျာအာယုံကိုသိမကန့်ညိအာယုံကိုသိမကန့်ညိလူဤတန်တရားလူဤတန်တရားဆိုတာအဲ့ဒီမှာမျိုးပေါ်တယ်ကဲတော့ကြောင်းဆိုသာဓုသာဓုသာဓု